အားလုံးမင်္ဂလာပါရှင်မိုင်းစတိုင်မြန်မာရဲ့စေရုအကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့အသက်ငယ်လေးနဲ့တရုတ်ဆောင်မော်ဒယ်အင်ဖလူအင်ဆာတူဖြစ်ရက်တည်နေတဲ့အယ်လာနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုပြပြပေးသွားပါမယ်နော်ဒီစီစဉ်လေးမစခင်မှာစေရုအကြောင်းနဲ့ပတ်သက်လို့အမားလေးတွေပါသွားမယ်ဆိုလို့ရှင်လေးသိခံပြီးပါလို့ကြိုပြီးတော့မြတ
Elago, နှစ်ထောင်ရှစ်ခုနှစ်ဒီဇင်ဘာလတရနေ့ကအမေရိကန်ပြည်တော်စုမှာမိဖွားခဲ့တာဖြစ်ပါတယ်။ကိုရီးယားနဲ့အမေရိကန်နိုင်ငံသားဖြစ်ပြီးတော့မိခင်ဖြစ်သူကတော့ကိုရီးယားဖခင်ဖြစ်သူကတော့ဂျာမန်ပါ။အယ်လာရဲ့ကိုရီးယားနာမည်ကတော့လိပ်ပြားလို့အတိတ်ပဲရတဲ့နာပီဖြစ်ပါတယ်။သူ့မှာရိုမီယိုလို့ခေါ်တဲ့မောင်လေးတယောက်လည်းရှိပါတယ်နော်။အယ်လာအတွက်အရေးကြီးဆုံးပုံကူကတော့မိခင်ဖြစ်ပါတယ်တ
Instagram ပေါ်တင်ရင်းနဲ့လူသိများလာခဲ့တာဖြစ်ပါတယ်။အသက်2နှစ်အရွယ်မှာ model ဆောက်လုပ်ခဲ့တာဖြစ်ပြီးတော့ Vogue, Levi's, Zara, Editor အပါအဝင်တခြားနာမည်ကျော် brand တွေနာမည်ကျော် magazine တွေအတွက်လည်း model လုပ်ပေးခဲ့ပါတယ်။အော်လာက Blackpink အဖွဲ့ဝင် Jennie နဲ့တူတာကြောင့် Jennie အငယ်စားလေးလို့လည်းခေါ်ကြပါဗျ။ YG Trainer 2ဖြစ်သလို Blackpink အဖွဲ့ဝင်နေနဲ့လည်းရင်းနှီးပါရယ်နော်။ခီးသွားတာ၊ကတာ၊တချင်းဆိုတာ၊ဂီတာတီးတာကိုဝါသနာပါပါရယ်။အသက်ငယ်ငယ်လေးနဲ့အရေးချင်းအများကြီးရှိတဲ့ Ella ရဲ့အမှုပညာလှုပ်ရှားမှုတွေကိုသူမရဲ့ Instagram မှာမြင်တွေ့ရမှာဖြစ်ပါရယ်နော်။ဒါတော့ချစ်စရာကောင်းပြီးတော့အရေးချင်းဖြစ်ရှိတဲ့ Ella နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေရုအကြောင်းအစီအစဉ်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အမှုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားအောင်မလို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။နောက်တစ်ခုတစ်ပြောင်းမယ်နော်။